မင်္ဂလာမနက်ခင်းပါတော့လှချင်ပါဗျာဒီနေ့အတွက်သတင်းတွေဒီနေ့ဒီမေလ26ရက်ပါဒီမနေ့ BBC မြန်မာပိုင်းစဉ်းနယ်မှာတော့ဂျပန်ဝန်ကြီးချုပ်ဒီနေ့မြန်မာတပ်မတော်နဲ့တွေ့ဆုံမှုရှိတဲ့အကြောင်းဂျပန်မြန်မာစီးပွားရေးပူးပေါင်းမှုတွေတက်တူရန်ကုန်မြို့ပြစီးပွားရေးကဘာတွေဖြစ်လာလိမ့်မလဲတစ်ခါမေလ28ရက်မှာလာတော့မဲ့ကေအူနဲ့မြန်မာစွေးနိပွဲအထူးမြင်မြင်ချက် ဒီတော့အပြည့်အကွက်ဆိုင်ရာကတော့အခုလုံးဝဆင်မဖြစ်နိုင်ဘူးလို့ထင်တယ်ဒါပေမဲ့စောင့်ကြည့်ရအခွင့်အရေးတရှိဖို့အဓိကထားပြီးတော့ဆွေးနွေးမှဖြစ်တယ်မကြာခင်မှနားဆင်းကြတော့မှာပါကျွန်တော်ကညမမှာခင်ဗျာဒေါတာရှင်များရှင်ကချင်လုံလ่ายရေးအဖွဲ့ GIO နဲ့မြန်မာအစိုးရရဲ့ပြည်ထောင်စုငြိမ်းချမ်းရေးဖော်ဆောင်ရေးအဖွဲ့တို့ကြာမေလ28ရက်နေ့ကြာရင်မြစ်ကြီးနားမြို့မှာတွေ့ဆုံကြဖို့ရှိပါတယ်ဒီဆွေးနွေးပွဲကနေဘယ်လိုရလဒ်တွေထွက်လာနိုင်ပါလဲ KIO ဒုတိယဥက္ခထလည်းဖြစ်တိုင်းအသားမဟာမိတ်အဖွဲ့ UNFC ဥက္ခထလည်းဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးအင်ဗန်လာကိုကုမ္မူးမြင့်က BBC London Studio ရဲမှာတွေ့ဆုံမေးမြန်းထားပါဗျာ။မေလ28ရက်နေ့မှာမြေကျိနာမျိုးမ KIO နဲ့အဆိုးရအဖွဲ့တို့ဆွေးနွေးဖို့ရှိတယ်ပေါ့။ဆိုတော့ဒါဆိုရင်မြေကျိနာမှာပထမအဆုံးကြိမ်ဖြစ်တော့ KIO ဘက်ကနေပြီးတော့ဒီဆွေးနွေးပွဲအပေါ်မှာဘလောက်ထိမျှော်လင့်ချက်ထားပါလဲခင်ဗျာ။ ဒီတော့အနေနဲ့တော့ဒီနိုင်ငံကြီးဆွနွေမှုဖစ်ပေါ်လာရဲကအတိကဖြစ်တယ်ဒီတော့အပြည့်ခတ်ချက်ဆိုင်ရဲကတော့ဟိုထုကလည်းငကြိမ်သုံးကြိမ်လုတ်ခဲ့ဘူးတဲ့ဒါပေမဲ့ဘာမှဖြစ်မလာဘူးဒါကြောင့်မို့အရေးကြီးတာနိုင်ငံကြီးဆွနွေမှုနိုင်ငံကြီးကြောင့်ဖစ်ပေါ်လာတဲ့ပြဿနာကိုနိုင်ငံကြီးနဲ့ဖြေရှင်းဖို့ပဲဖြစ်တယ်ဒီတော့အပြည့်ခတ်ချက်ဆိုင်ရဲကတော့အခုလောလောဆယ်မဖြစ်နိုင်ဘူးလို့ထင်တယ်ဒါပေမဲ့စောင့်ကြည့်ရအခွင့်အရေးတရှိဘူးအတိကထားပြီးတော့ဆွေးနွေးမှာဖြစ်တယ်နိုင်ငံကစောင့်ကြည့်ရအခွင့်အရေးပါဝင်မှုကဘယ်လောက်အရေးကြီးပါလဲခင်ဗျာဟာတိအရေးကြီးတယ် ဒါကြောင့်လဲဆိုတော့အစိုးရကကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုဒီနိုင်ငံကြီးကြောင့်ဖြစ်ပေါ်လာတဲ့လက်နက်ကိုင်ပဋိပက္ခဖြစ်တယ်ဆိုတာတို့ကိုရှင်းမှမဖြစ်ဘူး။တို့ကကျွန်တော်တို့တိုင်းရင်းသားအဖွဲ့အစည်းတွေကိုစုပိုးတောင်းကြတူလို့ပဲမတ်ယူတဲ့ဒါကြောင့်မို့ဒီနိုင်ငံတကာကစောင့်ကြည့်မှုမပါလို့ရှိရင်အခုလေဘာမှအလုပ်ဖြစ်မှာမဟုတ်ဘူး။နိုင်ငံတကာစောင့်ကြည့်မှုတွေပါဝင်မှု KIU ဘက်ကလူလာခဲ့တယ်လို့ပေါ့နော်။တယူဘက်ကလည်းအနောက်နိုင်ငံတွေကအဖွဲ့တွေပါဝင်လာမှစိုးရိမ်နေဆိုပြီးတော့ကြခြင်းလူမှုအဖွဲ့အစည်းတွေကတခါထောက်ပြခဲ့ပါတယ်။အခု ไทยสุนิว <noise> ွဲမ <noise> ှာต <noise> ริยုတ်แห่งครรณากาก็บลูရှိပါเลยครับตริยုတ်ก็ USD เนซะตะช่องกูยောက်ลาบาตูปูไปတော့สู้ยิงกันอยู่ซะเลยだเจ้ามุ US ตุ UK ตุอนอกနိုင်ငံเปาะเลยปาวนลาบากูตุโตๆสู้ยิงได้ปုံซันရှိပါเลยไอ้จ่ารอะกู KIO หลุล้าในနိုင်ငံกาสร้างจิเออเผ่ริปาวนมุสู่รากเล็ดล้วยมาย่อผิดနိုင်จีရှိล่ะครับใช่ပါเลยทีสร้างจิมุบ่ปาลุชินเกอวอก็แลติมชินามะสุนิวมุเลขามาบ่กูจรุผีทวินเยผิดลุตริยုတ်ก็ดลောက်จิกั๊กกั่วมุลุมอยู่ซะบุกุลัตตะมะกา Myanmar language saya two course le for Mr. Vijay Nambiya le tet nai ne soe thedine le thwet ni ba de hou ba la ya phit nai de KIU ba ka ao kan lan tha ra shi ba la kham ya shi ba de KIU ba ka do UK do EU do US do certificate bo le UN do to yook do ba won bo kan lan tha ra shi de နောက်ဆုံး widetilde ခဲ့တဲ့ຊຸລີຊຸນືບွဲမှာລົງາຕະບໍຕຸຍິນເຈັດໂຕໂຊຊີပါတယ်ອ້າຍເທມາຊື່ງດີອປຽຍຍັບໂພກ keits າທຸພຽງດີຊີເອອອໄຊງນີ້ຊໍໂພບບໍເລກ keits າແລະປາວະນາຕ່ວຍຍາໍດີອປຽຍຍຽກ keits າກາຍໍອະຄຸຊຸນືບွဲမှာໂບຈູຈີກາໍບໍ່ພິດໄນໄດ້ဘူးလို့ပြောແດ່ດັ່ງເໝະບາຈົ້ງບໍ່ພິດໄນນາແຫຼະຂະເມຍອະສຸຍາກາດີໄນງານຈີຊຸນືບໂພກູອະຄຸອະຊິມະຊະບັດໄນໄດ້ဘူးຫຼຸຢູ່ຊະແດ່ດີတော့ໄນງານຈີຊຸນືບໂພກບໍ່ຫຼົກຫຼຸຊິຍອປຽກຂັດອະລະກາຈາຊາຍໄປတော့ບາມາອຈູຊິ ဖြစ်လာလို့ရှိရင်ဒီအပြစ်ခတ်ချက်ဆိုင်ကအလူလူနဲ့ဖြစ်လာမှာဖြစ်တယ်နိုင်ငံရေးဆွေးနွေးမှုဆိုတဲ့နေရာမှာအခုအစိုးရဘက်ကလည်းနိုင်ငံရေးဆွေးနွေးမယ်လို့သဘောတူထားတာတော့တွေ့ရပါတယ် KIO လိုလာတဲ့နိုင်ငံရေးဆွေးနွေးမှုနဲ့အစိုးရပြောတဲ့နိုင်ငံရေးဆွေးနွေးမှုကြားမှာကွဲလွဲမှုတွေရှိနေပါလားခင်ဗျအစိုးရကဒီနိုင်ငံရေးဆွေးနွေးမယ်ဆိုတာတက်ပြီးတော့အလေးထားပုံမရဘူးဘာကြောင့်လဲဆိုတော့အခုအပြစ်ခတ်ချက်ဆိုင်ထားတာခြေဖွဲလောက်ချိခဲ့တယ်ဒါပေမဲ့သူတို့ရဲ့အပြစ်ခတ်ချက်ဆိုင်ကဘာမှမໄຂမဝဘူးလွတ်တော်မှာတောင်းမှမတိသေးဘူးသူတို့သူတို့တိုက်ချင်တဲ့နေရာမှာဝင်တိုက်လို့ရတယ် ဘယ်ကခဏခဏဖြစ်နေလဲဆိုတာအလုံးအတိဖြစ်တယ်။ဒီရှန်တီတောင်းပန် RC Asset ကခဏခဏတက်ပွဲဖြစ်နေတာတွေ့ရတယ်။ဒါကြောင့်မို့ကျွန်တော်တို့ကပို့ပြီးတော့အလဲထားတာကဒီနိုင်ငံရေးဆွေးနွေးမှုပဲဖြစ်တယ်။ KIU ဘက်ကပြောတဲ့ဒီနိုင်ငံရေးဆွေးနွေးမှုလုပ်မယ်ဆိုတဲ့အပိုင်းမှာဘလို့ပုံစံနဲ့လှုပ်ဆောင်သွားဖို့ရှိလဲခင်ဗျ။နိုင်ငံရေးကိုကျွန်တော်တို့က UNFC နဲ့ဆွေးနွေးဖို့ပြောထားတာရှိတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့တိုင်းရင်သားကြီးခန်းစားတာအဖြစ်နဲ့ခဏအလုံးအတူတူပဲဖြစ်တယ်။ဒီတော့နိုင်ငံရေးပန်းတိုင်တစ်ခုအောက်မှာကျွန်တော်တို့တိုင်းရင်သားရဲ့အလုံး ဆိုပြီးတော့နိုင်ငံကြီးလူလားချက်တွေကအဆူရနဲ့ဆွေးနွေးသွားမှာဖြစ်တယ်ခရယိုကဒုတိယဗိုလ်ချုပ်ကြီးအင်ဗန်လာကိုဝိုင်းတော်သားကိုမိုးမြင့်ကမေးမြန်းနေတာပါရှင်